အာဇာနည်နဲ့အခမ်းအနားကျင်းပပြုလုပ်မယ်အာဇာနည်ကုန်းကိုလုံခြုံရေးအစီအမံအပြည့်အဝလှုပ်ဆောင်ထားပြီးဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရနေစည်ရရနဲ့လုံခြုံရေးဝန်ကြီးကပြောကြားလိုက်ပါတယ်ဒီသတင်းကိုညံကြီးကပေးပို့ထားပါတယ်ရှင် 69မြောက်အာဇာနည်နဲ့အခမ်းအနားကျင်းပပြုလုပ်မယ်အာဇာနည်ကုန်းနဲ့အနီးအနားပတ်ဝန်းကျင်တွေကိုမိုင်းရှာရှင်းလင်းမှုပြုလုပ်နေတာပါ အခုလိုလုံခြုံရေးစီမံဆောင်ရွက်နေတာကိုဇွန်လ17ရက်နေ့ညနေပိုင်းကရန်ကုန်တိုင်းနယ်လုံးဝန်ကြီးလာရောက်စစ်ဆေးခဲ့ပြီးလုံခြုံရေးစီမံဆောင်ရွက်မှုအပိုင်းပေါ် TVV ကိုအခုလိုပြောဆိုခဲ့ပါတယ်တက်နိုင်တယ်များလို့လုံခြုံရေးနဲ့ပတ်သက်လို့ကြိုးပမ်းမှုမရှိအောင်လို့ကျွန်တော်ကဆောင်ရွက်နေတယ်ကျွန်တော်ကပြောပြီးတယ်ကျွန်တော်လူနဲ့မမြင်တဲ့နေဥစား instrument တွေနဲ့ကျွန်တော်ကရှာဖွေတာရှိမယ်ခွေးဆိုလဲကျွန်တော်ကတော်တော်များများဒီသူတို့လေ့ကျင့်ထားပြီးတာဖြစ်တဲ့အတွက်အဲသူတို့ကပို့ပြီးတော့လူတွေပို့ပြီးစစ်ချတယ်အများခံပြီးသူကဆောင်ရွက်တယ်ဒါကြောင့်လို့ကျွန်တော်က ပဲဘောင်းစုံကနေပြီကျွန်တော်လုပ်ပြီးဆောင်ရတယ်။ဒါကြောင့်ကျွန်တော်လူငွေဆောင်ရွက်မှုအပေါ်မှာတော့ကျွန်တော်ကဆောင်ရွက်အားကျင်းတတ်ပါတယ်။တိုးတော်လည်းပဲဘယ်ဥစ္စာမှမကြောင်းလုပ်ကြည့်တော့တို့လို့မရဘူး။ဒီပေါ်မှာကျွန်တော်ကအကောင်းဆုံးတော့ကျွန်တော်ဆောင်ပြီးခဲ့တဲ့နှစ်ရက်လောက်ကတည်းကအခုလိုမိုင်းရှာရှင်းလင်းမှုတွေကိုမိုင်းရှင်းလင်းရေးတပ်ဖွဲ့ကဆောင်ရွက်နေတာဖြစ်ပြီး ဘီတက်ကဝိုင်းဝန်းကူညီအားဖြင့်ဆောင်ရွက်ပေးနေပါတယ်။မိုင်းရှာခွေးတွေအပါအဝင်အခြားကရိယာတွေနဲ့ရှာဖွေမှုတွေလုပ်နေတဲ့မိုင်းရှင်းတပ်ဖွဲ့ဝင်တွေကတော့လုံခြုံစိတ်ချရမှုအပိုင်းပေါ်အပြည့်အဝခြေနဲ့အားရမှုရှိတယ်လို့ပြောပါတယ်။ အဇာနီပိမန်တီရှိတဲ့အဇာနီကုန်းကိုယခုရပိုင်းတွင်လုံခြုံရေးအခြေအနေကြောင့်ပိတ်ထားခဲ့ပြီး ဇွန်လ19ရက်နေ့ရောက်မှာကဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်။စနေနေ့မှာကျင်းပပြုလုပ်မယ်အာဇာနည်နေ့အခမ်းအနားကိုနိုင်ငံတော်ဒုတိယသမ္မတဒေါက်တာဆိုင်းမောက်ခမ်းတက်ရောက်ကာရပြုသွားမယ်လို့သိရပါတယ်။ကျွန်တော်ညံကြီးပါ